ယသောဗျာရဲ့ဩဝါဒစကားတိုက်တွန်းနှိုးဆော်တဲ့ဩဝါဒစကားတိဋ္ဌမထေရတရားအထုတ်တဲ့အချိန်မှာယသောဗျာကကြိုးစားဖို့တိုက်တွန်းတာဟာတမန်မဟုတ်ဘူးနော်ဒီကြိုးစားဖို့တိုက်တွန်းတာခုခေတ်လူတွေတောင်ဒီလောက်တိုက်တွန်းနိုင်မှာမဟုတ်ကြိုးစားရတယ်ဆိုတော့ဘယ်အတိုင်းတာအထိကြိုးရသဘယ်လိုကြိုးစားတာလဲအဲ့တော့မြတ်စွာဘုရားရဲ့ကြိုးစားမှုတိုက်တွန်းမှုကအမှန်တမ်းမှပြင်းထန်တဲ့ကြိုးစားမှုပဲဒါမို့ဖျားဖြစ်တယ်ဆိုတာလည်းပဲဘယ်သူနဲ့မှမရှင်းနိုင်တဲ့လုံလောက်ဝိရိယကြီးမားမှုပဲအလုံးကိုကြီးမားတာဘုန်းကြီးတို့တွေကအဖျားလောက်တော့မမိနိုင်ဘူးလို့ဒီလုံလောက်ဝိရိယမျိုးအဲ့တော့တရားတို့တရားမြတ်ရဖို့ကျိုးစားရမယ့်အနေအထားတစ်ခုဘလောက်ထီအောင်ဖုရားဟောတော့ဆိုတတ္တိယဝိယဩမထောမင်းကိုမင်းရဲ့ခန္ဓာကိုယ်ကိုလှန်ကြီးနဲ့ထိုးဆိုင်လိုက်လို့ရှိရင်လှန်နဲ့ထိုးဆိုင်ခံထားလို့ရှိရင်အဲ့ဒီလှန်ကြီးကိုနှုတ်ဖို့အပူတစ်ပြင်းကျိုးစားရမှလို့ကျိုးစားပါလို့သူတို့ပြောတာနော်လှန်နဲ့ထိုးခံရတဲ့လူဟာထိုလန်ဒန်ကိုနှုတ်ဖို့ရအရေးကြီးတယ်ပေါ့မတ်နောက်ပြီးတော့တရှမနောဝမတ်တကေခေါင်းမီလောင်နေတဲ့လူရဲ့လုံလဟာလည်းပဲဒီပြားရဲ့အသာချထားပြီးခေါင်းမီလောင်နေချက်ချင်းငိမ့်တတ်ဖို့ပဲကြိုးစားရမှာဖြစ်တယ်တခြားလူတွေရှိသေးတယ်ဆိုင်းထားလို့မရဘူးခေါင်းမီလောင်နေပြီဆိုရင်ချက်ချင်းငိမ့်တတ်ရတဲ့လုံးလဝိရိယမျိုးအဲ့ဒါမျိုးလို့တဲ့ကာမရာဂပဟာနာယကာမဂုဏ်အာယုန်ဒီပေါ်မှာနှစ်ချိုက်တဲ့တဏှာရာဂကိုဖယ်ရှားပစ်ဖို့အတွက်တတောဘိက္ခုပြိပ္ပစေယန္တဘာအနေနဲ့တတိကြီးစွာထားပြီးကြိုးစားရမှာဖြစ်တယ်ဒါမြတ်စွာဘုရားရဲ့အဆုံးအမစကားပဲဆိုတော့လူတွေရဲ့တဏ္ဏမှာနှစ်သက်စရာအာယုန်တွေကိုတွေ့တာနှစ်သက်နေမှုကအလွန်ကြီးမားတယ်။ကာမလို့ဆိုရက်ဆင်ဆွယ်ပလေရှာအာယုန်နဲ့ပတ်သက်ပြီးတော့လူချင်းစရာအာယုန်တွေပေါ်မှာလူချင်းတဲ့စိတ်တွေကများပြားနေတယ်။အဲ့ဒီလူချင်းစရာအာယုန်ပေါ်မှာလူချင်းတဲ့တဏ္ဏရာဂကိုဖယ်ရှားပစ်ဖို့ရအတွက်တကယ်တတိကြီးစွာထားပြီးတော့စူးစားပါဘသူရဲ့လုံလမျိုးလို့စူးစားမှာလဲဆိုရင်လှန်နဲ့အစိုက်ခံရတဲ့ပုဂ္ဂိုလ်တယောက်ရဲ့လှန်ကိုနှုတ်ဖို့စူးစားရတဲ့စူးစားနည်းမျိုးခေါင်းမီးလောင်နေတဲ့ပုဂ္ဂိုလ်ရဲ့ခေါင်းပေါ်ကမီးငိမ့်တတ်ဖို့စူးစားတဲ့စူးစားသူရဲ့လုံလဝိရိယမျိုးနဲ့စူးစားပါလို့ဆိုတော့ဒါလောက်လှုပ်ဖို့ဆိုတာတိုက်တွန်းတဲ့ပုဂ္ဂိုလ်လောကမှာကဘာမှာရှားချိမရှိဘူးနော်ယသောဗျာရဲ့တိုက်တွန်းနှိုးဆော်ချက်အဲ့တော့အဲ့ဒီလောက်အတိုင်းတာထိစူးစမ်းအထောက်အပံ့ဒီလိုဆိုလိုတာအဲ့တော့ကြောင့်မို့တခြားသုတ်တန်တွေမှာလည်းယသောဗျာအယိုးကြည်ကြည်အေးခန့်ခါချိုးပတ်မှတ်ရမယ်ကိစ္စတစ်ခုချိုးကိုစူးစမ်းယန္တေကိုသုံးမဟောရပြီးတဲ့အခါငါဟာဒီအသိဉာဏ်ရတာပေါ့ပေါ့ရော့နဲ့ရလာတာမဟုတ်ဘူးလောက်ခလက်ခရလာတာမဟုတ်ဘူးအယိုးကြည်ကြည်အေးခန့်ခါကျိုးပန်းအထုတ်လို့ရတာသင်တို့တွေလည်းဒီတိုင်းကျိုးပန်းမယ်ဆိုရင်အသိဉာဏ်တွေရလာမှာဖြစ်တယ်ဆိုတော့သုတ်တံကိုလည်းမြတ်စွာဘုရားဟောတာဘုရားကဘယ်တော့မှဆိုကျိုးစားဖို့ကြီးပဲဟောတယ်နော်လုံလဝိရိယထုတ်ဖို့ဟောတာအဲ့တော့ဘုရားဘာသာဝင်နေနေနဲ့ကြီးလိုက်မယ်ဆိုလို့ရှင်နိဗ္ဗာန်ကိုရကျင်တယ်ဆိုရင်ဒီလိုကျိုးစားအထုတ်မှုမရှိဘဲနဲ့နိဗ္ဗာန်ဆိုတာကိုရနိုင်မှာမဟုတ်ဘူးတရားဥတရားများဆိုတာရနိုင်တာမဟုတ်ဘူးလူချိုးပါအထုတ်မှုကရမြတ်စွာဘုရားတောင်ပါရမီတော်တွေပြည့်လာတယ်နောက်ဆုံးဘဝမှာပဲကြည့်လေဘုရားရှင်မှာပါတဲ့ဒုက္ခရာစရိယာကျင့်တဲ့ဒီရုပ်တုပဲကြည့်လိုက်အောင်အယိုးပြိုင်ပြိုင်ထားပြီရုပ်ပြည့်စင်မြဲဖြစ်နေလောက်တည်ထီအောင်မရမချင်းအတင်းပြီးတော့စူးစမ်းခဲ့တယ်ဆိုတာသင်ရှာပဲပေါ့အိဒါမြတ်စွာဘုရားကိုယ်တိုင်ဒ
ီတိတ်တဆိုတဲ့ယဟန်ကိုဆုံးမခဲ့တဲ့ဩဝါဒစကားပဲလူချင်းစရာအာယုန်တွေကိုလူချင်းတတ်တဲ့တဏှာဖယ်ရှားဖို့အတွက်လမ်းနဲ့အထိုးခံရတဲ့လူရဲ့ကြိုးပမ်းအထောက်အမှုမျိုးခေါင်းမီလောင်နေတဲ့ပုဂ္ဂိုလ်ရဲ့ကြိုးပမ်းအထောက်အမှုမျိုးနဲ့ကြိုးစားအထောက်ပါတတိကြီးစားထားပြီးကြိုးစားအထောက်ပါလို့ဒီလိုတိုက်တွန်းခဲ့တာဖြစ်တယ်ပေါ့အဲ့ဒါဟာသူ့အတွက်ရှင်ထဲမှာထားတဲ့အမှတ်တရစကားလေးတစ်ခုပဲအဲ့တော့ဒီတိဋ္ဌယဟန်ဆိုတာတိဋ္ဌပဋိဆိုတာဘာလို့လဲလို့62ကဘာတက်ကဒီတိဋ္ဌဖရာဆိုတာလည်းပွင့်ငယ်ဘူးတယ်သူဟာအဲ့ဒီတိဋ္ဌမြတ်စွာဘုရားပွင့်တော်မူတဲ့အခါမှာအဲ့ဒီမြတ်စွာဘုရားရဲ့ဗောဓိပင်ဗောဓိပင်ဆိုတာဖရာ24စုရှိတဲ့ထဲမှာတခါတော့ကလေးလာကြည့်ဘူးတယ်ဗောဓိပင်အမျိုးစားပေါင်း23မျိုးရှိတယ်တူတာရှိတယ်အဲ့တော့24မျိုးမဟုတ်ဘဲနဲ့ဝရိပင်က23မျိုးပဲရှိတယ်ကျန်တာထပ်တူတာရှိတယ်ပေါ့နော်အဲ့တော့တဘာနဲ့တဘာဝရိပင်ချင်းမတူကြဘူးဆိုပါတော့ဒီကဘာမှာပွင့်နေတယ်ပဲကကုသဏမြတ်စွာဘုရားကမြတ်စွာဘုရားရဲ့ဝရိပင်ကကိုကိုပင်ဒီကနေ့ခေဝရိပင်လို့အသီးမမပြူကြတော့ဘူးခုတ်ပြီးထင်းဆိုင်နေတဲ့တိုင်းတာအထိရောက်သွားပြီနော်ကိုယ်ကိုယ်ပြန်လို့သူဆိုတယ်နောက်တခါကောဏကမနာမြတ်စွာဘုရားရဲ့ဗောဓိပင်ကတော့ရှင်သဖန်ပင်လို့သူတို့မှတ်မိတယ်ကသဗ္ဗမြတ်စွာဘုရားရဲ့ဗောဓိပင်ကတော့ပညောင်ပင်ပညောင်ပင်ဆိုညောင်ပင်နဲ့လို့လည်းပြောကြတယ်ပညောင်ပင်ဗောဓိပေါ့ဂေါတမဘုရားရဲ့ဗောဓိပင်ကညောင်ဗုဒ္ဓဟေလို့ခေါ်တယ်အဲ့ဒါတော့အလုံးဗောဓိပင်ဖြစ်တည်နေကြ။အဲ့လိုတစ်ပါးနဲ့တစ်ပါးဗောဓိပင်နေမတူကြဘူး။တိဋ္ဌမြတ်စွာဘုရားရဲ့ဗောဓိပင်အောက်မှာကြွေကျနေတဲ့အရက်အရွက်တွေကိုဒီအမျိုးကောင်းသားဟာတန်ရှင်းရေးလုပ်ခဲ့ဘူးတဲ့။သိရွက်တွေကိုတနည်းအားမှာစွန့်ပြစ်ပြီးတော့ဗောဓိပင်အောက်မှာလှည့်ခြင်းပြီးတန်ရှင်းအောင်လုပ်ခဲ့တယ်ဒါသူ့ရဲ့ကုသိုလ်ပဲ။နောက်အဲ့ဒီကုသိုလ်ကနေပြီးတော့သူဟာစလိုက်တာ62ကဘာမှာသူ့ရဲ့ဘဝတွေမှတ်တမ်းတင်ထားတာမရှိတော့ဘူးနောက်ဆုံးမှာဂေါတမမြတ်စွာဘုရားပွင့်တဲ့အခါမှာသူ့လူလာဖြစ်ပြန်တယ်ကပိလဝုမြို့မှာဒီဘုရားနဲ့ညီကိုဝမ်းတကွဲတော်တဲ့တက်ကြမင်းသားတူလာဖြစ်တယ်အဲ့တော့သူကဘုသူတာရုံလို့ဆိုတော့စာပေကျမ်းကမှာတော့ဘလို့ဘဂဝတ္တပိတုဿပုတ္တောလို့ဆိုရဲစကားမြတ်စွာဘုရားရဲ့ဘာတွေးတော်ရဲ့သားလို့ပိတုဿဆိုတာအဲပိတုဿဆိုတာဘာတွေးအခေါ်တရားတော့အမျိုးမျိုးနော်ပိတုဿဆိုတာဒီအဖေရဲ့နှမရဲ့သားလို့တို့ပြောတာပေါ့လေနော်။ဘာတွေးမဟုတ်အဖေနှမသား။တချို့ယက်တွေကတော့ဘယ်လိုခေါ်တယ်မသိဘူး။ဘုန်းကြီးတို့အယက်ကတော့အဖေရဲ့နှမဆိုအကြီးကြီးအကြီးလေးအမဆိုရင်အကြီးကြီးအငယ်ဆိုရင်အကြီးလေးလို့ခေါ်တယ်။နော်အဖေဘက်ကဒါကအမေဘက်ကဆိုကြီးတော်တော်အဲ့လိုခေါ်တယ်။ဒီမတုဿလို့ဆိုတဲ့အခါကျတော့ဒီမေရောမာယာရဲ့ညင်မညင်မဖြစ်လို့မတုပခိနီမတုဿသူ့မိခင်ရဲ့ညင်မဖြစ်လို့မိထွေးလို့ခေါ်တာခလိုမိထွေးမဟုတ်เนาะမြတ်စွာဘုရားရဲ့မေရောရဲ့ညင်မအရင်ကခေါ်ပြီအခုကတော့ပိတုဿဆိုတော့ပိတုဿပိတုပခိနီဆိုအဖရဲ့နှမဆိုသုတ္တောရဏတို့မိသားစုဆိုပါတော့သူတို့ရဲ့သီဟဟနုဘုရင်ကြီးကတမိုင်းကြောင်းကိုကြည့်မယ်ဆိုရင်တာကဝင်းနေထဲမှာသီဟဟနုဘုရင်ကြီးကဒီတာ9ယောက်နဲ့တမီး2ယောက်ထွန်းကားတယ်ရသော်ဘုရားအမျိုးဘုရားရဲ့အမျိုးတွေတန်း9ယောက်ကဘယ်သူလို့ဆိုရင်ဩဒနာဆိုတဲ့နာမည်နဲ့တွဲပြီးတော့မှတ်ထားတာမဲ့ထားတာပေါ့လေ
Tau dhara na, sinjai do tamen shi du lu, te be ya. Tau dhara na, dho dhara na, sijo abhi do tamen shi. Ta gada na, swanai do tamen shi. Tau gada na, piu do tamen shi. Ami dho dhana, manai shi ya do tamen shi du lu. Eri lu, ora na, ni nao ngawa, ngai ushi de. Ero namari jaro, amida ye, pamida ye. Amida ne, pamida lu. Nye mani yao shi. Ero di dita sure, mati ha. Amida sure, togdoro na minyi ye, namara muira. Tro solo ne ba, no? Ero jamu sabi jango ma, bagawa do, bito sa poto lu. Tro to ne. Bito sa poto lu. Ero, Yaso biyane nyiko wangwe dorabo, no? Tuha name uro teita lu, name pire. Yaso biyane suiro miuro riha, pia kapilu choa pire nau baima. Tata na bangwe miro yehan piu chare pukuri, miare po, miare. Ero di teita sure, tu lebe. Tadra bangwe miro, jahan piu kaira, nyau soma, yaso biya tama tinga wote. Kalu tinga wote kama, peya amiuso, peya amiule pide, kadi yasore, mimiu ale muire, tanya wudua, sati meda alusore, sati mantete tu, sati mantete. Loga luriha. Di miyoyo sako chibiro le mama na detete po. Ero duwa mama na detete. Yaso biya ye, yaso biya ne nyigo doro mama na deta. Talewe kanekhe maso ye, yaru chiji shire lu ne amyoto ya yengo mandeta dele. Nga apatu pato re so biro. Toka jima daro dwa wawe, no? Dwa wawe. Dule, piya ye, Nyi wangwe soro, mani teta. Mani teta padu wangyu masayfu. Padu wangyu masayfu jintuwa sikdure. Sikdure te. Sikdure soro, turu menari chenye maga. Ayodhi bire liwa miyara hu. Tengha wola vi se, eralu ayodhi khanya lu miyahu tuha. Aloha duru vesa sanyara, wajiye no ayodhi khama po. Erin lu mahu lu sih, kure wajib dek kuro kuah yudiar, dijara kajar, wasurap sih tuh, no? Wasurap sih tuh, lu buat orang lu, lu buat kat tuh, tu biasa sih Thailand ada lu suro, tengah udah kajar, tuh ada nama Thailand, mana Thailand mubot, no? Cabur mula, doma, lu mana jitu ku? Pony ji tetoro ji re pony ji dwa yin chwa la. Ara manna te ma kalatha ji chi re. Ari yin chwa la re kuro yu shimya chwa wa so biro. Luta ka kalatha ji wo tim bita. Tu ara thai ne. Nau charo. Rafi bhi ne tangari ya yao la ra. Kuro ri. Adewe aapien du rangi re. No, ari pungi ni yau la re kaca. Dua kali time mom time absent time. Time no luri ya mati ramjo. Esemnya di korori esemnya ada tengah bar di bawah mana time ah time ah so. Tuka bar ramjo orang so. Wah re biar lu. Ni mau esemnya ayo siaro iya lo. Oh, tadi apa lau sih lah. Tadi apa sih? Wah ro apa lau dong so. Lagu apa sih? Ada luri, ada mana yang mubah di tadana mau jauh lah, ada piatan ada kuwe, piatan ciri, ada piatan diri, piatan mahu dia. Wanai selai dek kajar, kau nau jauh tu ada po, wanai selai ada piora, no? Eri ba, dua bapak dari cibi tu dua, aye nama lusi kan negara, tegak ku. Miu mimnya dok, singko biru ni kan. Aku ada lomah bu, lada mihal tu tuah ucah ni ada so.
စိတ်ကတိုးတယ်စိတ်တိုးရုံနဲ့မကဘူးအညိုတေးတွေထားတယ်ညိုတေးတွေထားပြီးရဟန်းတော်တွေလိုက်နာမဲ့အကျင့်ဝတ်တွေသူမလိုက်နာအဲ့လိုတွေဖြစ်လာဒါသူ့ရဲ့မမနာတက်လာမှုတွေပေါ့တခါတော့ပြဿနာတက်တယ်သူကမြတ်စွာဘုရားသခင်သုံးတဲ့ကနကုရိနာကိုဘကိုအစွန်ပြအကြောင်းလေးတစ်ကြောင်းမှမနေဘဲနဲ့အများလာရောက်တဲ့ဒီလိုဓမ္မယုံကြီးတို့လိုမန္တလမာလာဆိုရဲအဆောင်ဦးကြီးထဲမှာအများလာရင်ချက်ချင်းရောက်တဲ့နေရာမျိုးမှာသူကသင်္ကန်းကြီးမင်းသားဆိုတော့လေသင်္ကန်းကောင်းကောင်းမွတ်တယ်နော်သင်္ကန်းကြီးဝိုးပြီးတော့မထေကြီးခိုက်ပေါ့အသက်လည်းကြီးပြီဆိုတော့လေလူကြီးဆိုအဲ့မှာထိုင်နေတယ်ထိုင်နေတဲ့အခါအာဂနုကိုတော်တွေကဖျားဖူးဖို့မပြတ်လာကြတယ်လာတဲ့အခါသူ့ကြည့်လိုက်တဲ့အခါကျတော့ဥပရိယုတ်ကလည်းကောင်းကောင်းကြီးညိုဝဲရရှိတော့ကိုတော်တွေကဝင်ပြီးတော့ဆရာတော်ကြီးဆိုပြီးဝင်ဝှချကြတော့ဗောသူတို့လည်းကြီးပုံရတယ်ဆိုဝင်ဝှချပြီးတော့အရှင်ဘုရားဘယ်နှဝါရအာငါမနေ့တနေ့ကမှသင်ဟောတယ်ဟောဟိုကိုတော်တွေကအဲ့ကြတော့သူဝိုင်းပြီးတော့ပြောကြတာပေါ့နားမလဲဘူးလားဘုန်းကြီးဆိုတာကိုယ့်ရဲ့ဝါကြီးတဲ့ပုဂ္ဂိုလ်တွေလာရင်ထားပေးရတယ်အယူသည်ပေးရတယ်ဆိုတာနားမလဲဘူးလားအဲ့ဒါတွေကိုဝိုင်းပြောကြတဲ့အခါငကောမှသူကစိတ်တုံနေတော့သူကကိုရော်တို့သူစီလာတာရောဖះစီလာတာအေးကိုရော်တို့သိစိတ်မယ်ဆိုမျက်ရည်တွေကျပြီလူတုံးကလို့ဆိုရင်တော့သူကမင်းသားဆိုတော့လေတခုလုံးမှာပေါ့ခုတော့အဲ့လိုလေလုံးလို့မရတော့ဒီမျက်ရည်ပေါက်ပေါက်ချပြီဖျားစီသွားပြီသူကအရင်သွားလျှောက်တယ်အဲ့တော့နောက်ကကိုတော်တွေကလည်းလိုက်လာကြတယ်ဖျားစီရောက်တဲ့အခါကျသူကဒီကိုတော်တွေသူဆဲတယ်ပေါ့မခံနိုင်ဘူးပေါ့မခံနိုင်ဘူးဆိုတော့မျက်စောပြားကမေးတယ်နေပါဦးဒီကိုတော်တွေကဘာကြောင့်ဆဲတာတော့ဆိုတော့ပြတော့ကိုတော်တွေကလည်းလိုက်လာတယ်သူတို့ကသူတို့တွေဝါကြည့်တဲ့ထင်ပြီးတော့ဝှချတယ်ဝှချတဲ့အခါကျရင်သူကဝှချခံတယ်မှိတ်နေတယ်သူ့ဝါမပြောဘူးတကယ်တော့ဘုန်းကြီးတွေရဲ့ထုံတန်းစင်လားကို့ဝှချမယ်ဆိုအရှင်ဘုရားဘယ်တော့ဝါရပြီတို့တပီတော့ငဲပါတယ်ကြီးပါတယ်ဆိုတော့ပြောရတယ်သူကထုံတန်းဒီတိုင်းဝှချမခံရအောင်အဲ့သူကအဲ့ဒါတွေမလုပ်ဘူးမလုပ်ခဲနဲ့သူကမိမ့်မင်ကြီးထိုင်နေတာထိုင်နေတော့ဟုတ်ကောရရဝဝတ်ပါချပြီးတော့မှမေးတဲ့အခါကျတော့သူကဝါမရသေးဘူးအဲ့ဒီမှာဝိုင်းပြောတာမခံနိုင်တာအဲ့တော့ရသော်ဗျာပြောတယ်တိတ်တာယဟန်နေရဲ့ကျင့်ဝတ်ဆိုတာတဲ့ကိုယ့်ရဲ့ဝါကြီးတဲ့ပုဂ္ဂိုလ်တွေလာတယ်ဆိုရင်နေရာကထားရတယ်ခေယုကျုဆိုရတယ်အယုသိပေးရတယ်ကိုယ့်ရဲ့ဝါငယ်တဲ့ပုဂ္ဂိုလ်ဆိုရင်အယုသိခန္ဓာရတယ်ကိုယ့်ရဲ့ဝါကြီးတဲ့ပုဂ္ဂိုလ်တွေကိုကိုယ်ကအယုသိပေးရမယ်အဲ့ဒါတွေလုပ်ရလားမလုပ်ဘူးအေးမလုပ်လို့ရှင်အဲ့လိုနေရာမျိုးမှာမနေရဘူးသူ့ကိုမျက်စောပြားဖြောင်းရတရားနားထောင်ဒီကိုယ်တော်တွေဆဲတာမခံနိုင်ဘူးဒီကိုယ်တော်တွေသူ့ပြောတာမခံနိုင်ဘူးပေါ့အဲ့ဒီမှာမျက်စောပြားသူ့ကိုတရားဟောတဲ့အခါမှာဗာဟောတော့အကောရိနစိနေကောရံအတ္တရုံသာရုဏစိနေစိနေကတရိယန္တာနေနသစ္ဆေနာလိကဩဒီအကောစီမံအဝတိမံအစိနိမံအဟာတိမေရေစတံဥပနေရှန္တိဝေရံတေတံနာတံမတိအဲ့တော့တိတ်တာတဲ့ဒီကိုယ်တော်တွေကငါ့ကိုဆဲတယ်အကောစီမံဒီကိုယ်တော်တွေကငါ့ကိုညှဉ်းပန်းနှိပ်စက်တယ်ရိုက်ပုတ်တယ်အဟာတိမေဒီကိုယ်တော်တွေကငါ့ကိုအနိုင်ကျင့်ပြီးငါ့ပစ္စည်းယူတယ်တို့စိတ်ထဲမှာဆွဲမှတ်ပြီးတော့တိမှတ်ပြီးထားမယ်ဆိုလို့ရှိရင်ရံညှိုးဟာဘယ်တော့မှမပြေဘူးဒါကြောင့်မို့ငါ့ကိုဆဲတယ်ငါ့ကိုနိုင်ကျင့်တယ်ငါ့ကိုရိုက်တယ်ဆိုတော့ဒီအတွေးတွေနဲ့စိတ်ထဲမှာတိမှတ်မထားရဘူးနော်တိခဏ်ချင်းခွင်လွှတ်ခြင်းနဲ့သာလင်ဒီမကျေနပ်ချက်တွေဟာဒီပျောက်ပြက်နိုင်တယ်ရသော်ဗျာသူတရားဟောတော့ပေါ့နော်တရားဟောတာငါဆဲတယ်ဆိုပြီးတော့မကြည်မနဲ့မရှိရဘူးမလုံးရဘူးဆိုပြီးတော့အဲ့လိုဟောတာအဲ့လိုဟောလေသိမကြည်နိုင်ဘူးသူကအဲ့တော့သူကအပြောခက်တယ်ဆိုတာကျန်တဲ့ယဟန်တွေကလည်းသိသွားတာ
ီကိုတော့ခေါင်းပါတယ်သူကဖះနဲ့လက်ညီကိုဆိုတော့လေသူနားထောင်ရင်မထောင်ပါဘူးညီကိုဆိုတော့ပြောခဲ့အဲ့ဒါနဲ့လက်လျှော့ပြီးတော့သူဒီလိုပဲမြတ်စွာဘုရားကလည်းဆုံးမနောက်ကြတဲ့အခါမှာဒီသူအဲ့ဒီလူတွေလောက်ပါများလားလောက်ပါများတော့မြတ်စွာဘုရားတရားဟောတာလေသူနားမထောင်နောက်ဆုံးကြတော့သူဝိုင်းချင်ထားတဲ့အနေအထားမျိုးလိုဖြစ်လာအပေါင်းအသင်းလောက်တဲ့ပုဂ္ဂိုလ်နဲလားအဲ့တော့အဲ့ဒါနဲ့ပတ်သက်လာပြီးတော့မြတ်စွာဘုရားကသူတရားဟောပေးတာရှိတယ်တရားဟောပေးတာရှိတယ်တရားပေးပြီးတော့သူကိုကမ္မထရှုခိုင်းတော့တယ်မှာကမ္မထရှုခိုင်းမရဘူးသူကတရားရှုခိုင်းတဲ့အခါမှာဒေါသကြီးတယ်မမနာကြီးတယ်တရားမရနိုင်တဲ့အခါကျတော့ခုနမြတ်စွာဘုရားကသူ့ကိုကြိုးစားဖို့တတိပေးတယ်စောစောပိုင်းကသူကတရားထိုင်ပြီးညောင်းရင်အိပ်ပလိုက်တာနော်အိပ်ပလိုက်တယ်အဲ့ဒါလို့ကြိုးစားအားထုတ်မှုအလွန်နည်းနေနေတန်ရာရမှာလဲအိပ်တယ်အဲ့ဒါနဲ့မြတ်စွာဘုရားကတည့်ရတော်သူသရင်သုံးတဲ့နေရာဘက်ကိုဒီကောင်းငင်နေကြွလာကြွလာတာသူကတော့ဖះကြွလာတယ်လို့ထင်တာသို့တော့မြတ်စွာဘုရားကရောင်ချီတော်လွတ်တာရောင်ချီတော်လွတ်တော့သူ့မျက်စီထဲမှာဖះကြွလာတယ်လို့ထင်တယ်ထင်ပြီးတော့မြတ်စွာဘုရားရဲ့အတန်ကိုလည်းသူကြားတယ်မြတ်စွာဘုရားကသူ့ကိုဆုံးမဩဝါဒပေးတယ်ခုနပြောတာတတိယဝိယဩမထောတရှမနောဝမထကေကာမရာဂပဟာနာယတတောဘိက္ခုပြိပတိကြိုးစားရမယ်လှန်တဲ့အထိုးခံထားတဲ့ပုဂ္ဂိုလ်တယောက်ဟာလှန်နှုတ်ဖို့ကြိုးစားသလိုခေါင်းမီးလောင်တဲ့ပုဂ္ဂိုလ်ဟာခေါင်းမှလောင်နေတဲ့မီးကိုညှိမ့်သက်ဖို့ကြိုးစားသလိုကာမရာဂကိုဖယ်ရှားဖို့ရအတွက်တတိကြီးစွာထားပြီးတော့ရဟန်းတော်တစ်ပါးအနေနဲ့ကြိုးပမ်းအထောက်အမယ်လို့ဆုံးမအဲ့လိုဆုံးမတဲ့အခါမှာသူဟာတရားကိုအထုတ်တော့လဲနောက်ပိုင်းမှာတရားဘက်ကိုသိစိတ်မဝင်စားအောင်စိတ်မဝင်စားအောင်ယဟန်နေနဲ့တွေ့တဲ့အခါသူဘာပြောတော့ဘာပြောတော့ဆိုသူဟာတဲ့သူခန္ဓာကိုယ်ကလဲနေရထိုင်ရတာစွန့်ပြေဘူးတဲ့ခန္ဓာကိုယ်ကလဲတောင်းတောင်းတင်းတင်းဝရင်းဖြစ်တယ်ပေါ့တောင်တင်းနေဆိုတာဟိုတည်းပြောတော့ခန္ဓာကိုယ်ကပြော့ပြောင်ပြောင်မရှိဘူးနေလို့ထိုင်လို့အဆင်မပြေဘူးတရားနှလုံးသွင်းလို့လည်းမရဘူးဘယ်နေရာမှစိတ်ဝင်စားဘူးသာသနာပေါ်မှာ तू မပြော့ဘူးဆိုတဲ့အကြောင်းပြောလာပြောတဲ့အခါကျတော့မှမြတ်စွာဘုရားက तू ပြောတာကိုယဟန်တော်တွေကကြားတဲ့အခါမြတ်စွာဘုရားသွားလျှောက်ကြတယ်လျှောက်တော့မှမြတ်စွာဘုရားကအဲတိတ်တာဒီလိုဆိုရင်ခေါ်လိုက်သွားခေါ်လိုက်ဆိုတော့သွားခေါ်ကြတယ်ခေါ်တော့လိုက်လာမြတ်စွာဘုရားကသူ့ကိုချော့တာအဲ့ကြတော့နော်ချော့ပြောတာမပြောတော့ဆိုတော့ဒီယန်းနေနဲ့တွေ့တော့ကဒီလိုပြောတယ်အယံမျက်နှာတွေလည်းသူ့ဖို့မှာဒီမပြောဘူးနေရထိုင်ရတာမပြောဘူးတရားဓမ္မတွေလည်းသူ့ညံထဲမှာပေါ်မလာဘူးသူ့မှာလည်းပဲတန်တရားတွေလည်းဖြစ်နေတယ်ပေါ့တရားဓမ္မနဲ့ပတ်သက်ပြီးသူဒီဘဝမှာမဘုံနိဗ္ဗာန်ရမယ်လို့မထင်ဘူးเนาะအဲ့ဒါနဲ့ပတ်သက်ပြီးသူတန်တရားရှိတယ်ခုသူလုံးလုံးနေရတာရဟန်းဝရတာသူ့မှာအကျိုးမရှိတော့ဘူးဆိုတော့အတွေးတွေနဲ့လူပုံပြန်မွေးရသူစိတ်ဝင်စိတ်ပါဖြစ်နေအဲ့ဒီလိုဖြစ်နေတယ်ဆိုတာဟုတ်သလားဆိုတော့ဟုတ်ပါတယ်ဆိုတော့မြတ်စွာဘုရားကသူ့ကိုတရားချတယ်အေးခန္ဓာ၅ပါးအပေါ်မှာကိုယ့်ရဲ့မျက်စိနာနာလျှာကာယလို့ဆိုရဲရုပ်စိတ်ခံစားချက်ဆိုရဲဝေဒနာနံတရားစိတ်ထဲမှာမှတ်သားမှုဆိုရဲသင်ညာသင်္ခါရဆိုရဲကြံတွေးကြံစည်မှု
ပြုလုပ်မှုဝိညာဏလို့ဆိုရဲအတိအဲ့ဒီခန္ဓာ၅ပါးနဲ့ပတ်သက်လာလို့ရှိရင်တွေ့တာမှုတွေမကင်းသေးတဲ့ပုဂ္ဂိုလ်တယောက်အဖို့အဲ့ဒီခန္ဓာ၅ပါးဟာပြောင်းလဲသွားမယ်တစုံတစ်ခုဖြစ်သွားမယ်ကိုဖြစ်ချင်တာတွေမဖြစ်ဘူးဆိုလို့ရှိရင်အဲ့ဒီလူဟာတောကပရိဒေဝမဖြစ်ဘူးလားတဲ့ဖြစ်ပါတယ်ဗျာခန္ဓာ၅ပါးပေါ်မှာတန်ရောစင်မကင်းဘူးဆိုရင်အဲ့ဒီခန္ဓာ၅ပါးတစ်ခုခုပြောင်းလဲဖြစ်ပေါ်လာမယ်ဆိုရင်လူတွေဟာစိတ်တောကဖြစ်ကြတာဒါသဘာဝဆိုပါစို့ကိုမျက်စိလေးကြည့်ကောင်းရတာနေမှုံလာမျက်စိမှာယောဂါရလာတယ်နားမှာယောဂါရလာတယ်ကိုယ်ခန္ဓာမှာယောဂါဒါပြောင်းလဲဖောက်ပြတ်မှုတစ်ခုလို့ခေါ်တယ်ပေါ့အဲ့ဒါလို့ယုတ်တရားနဲ့ပတ်သက်ပြီးတော့ပြောင်းလဲဖောက်ပြတ်မှုတန်တဲ့ခန္ဓာ၅ပါးတွေနဲ့ပတ်သက်ပြီးတော့ရှင်နဲ့ဆရာမကောင်းတဲ့အနေအထားမျိုးတွေဖြစ်လာလို့ရှိရင်ဒါခန္ဓာ၅ပါးအပေါ်မှာတွေ့တာမှုတန်ရောစင်တွေမကင်းတဲ့ပုဂ္ဂိုလ်ဖို့တောကဖြစ်စရာတောကဖြစ်တယ်စိတ်ညစ်တယ်အဲ့အရေဟာတွေ့တာမှုမကင်းလို့ဖြစ်တယ်ဆိုတာဟုတ်တယ်မို့လားအေးခန္ဓာ၅ပါးအပေါ်မှာတွေ့တာမှုတန်ရောစင်မရှိတော့ဘူးဆိုရင်ဆိုပါတော့မျက်စိနာနာလျာကာယကိုယ်ခန္ဓာကိုယ်ပေါ်မှာဘယ်ဟာကိုမှတွေ့တာမထားဘူးနန္တရားတွေပေါ်မှာလည်းဘယ်ဟာမှတွေ့တာမထားဘူးဘဝပေါ်မှာတွေ့တာမှုမရှိတဲ့ပုဂ္ဂိုလ်တယောက်ဟာဘာကြီးပဲဖြစ်ဖြစ်စိတ်ညစ်တာမရှိတော့ဘူးအဲ့လိုတွေ့တာမှုကင်းပြတ်သွားတဲ့ပုဂ္ဂိုလ်တယောက်ဟာစိတ်ညစ်မှုမရှိတော့ဘဲနဲ့စိတ်ချမ်းသာမှုတွေနဲ့ပဲကြုံတွေ့ရတယ်မဟုတ်လားဆိုပြီးတော့မှန်ပါတယ်သူကဖြေတော့ဖြေတော့မြတ်စွာဘုရားရှင်းပြတယ်ကဲမျက်စိနာနာလျာကာယဆိုတဲ့ဒီသဘာဝတရားတွေဟာသာဝရမြဲသလားမမြဲဘူးလားမမြဲပါဘူးဗျာမမြဲတဲ့အရာဟာချမ်းသာတယ်လို့ပြောမလားဆင်းရဲတယ်လို့ပြောမလားဆိုဆင်းရဲတယ်လို့ပြောပါမယ်အေးဆင်းရဲတဲ့အရာဝတ္ထုတစ်ခုဟာကိုယ်လိုချင်ဖြစ်တဲ့အတ္တလို့ပြောမလားကိုယ်လိုချင်မဖြစ်တဲ့အနတ္တလို့ပြောမလားဆိုအနတ္တလို့ပဲပြောမှာပါဗျာကောင်းပြီဒါကြောင့်မို့မင်းရဲ့ယုံနဲ့ခန္ဓာ၅ပါးအပေါ်မှာမမြဲဘူးဆိုတာရှုအဲ့ဒါလို့ရှုမှတ်လိုက်လို့ရှင်အနေဆဒုက္ခအနတ္တရှုမှတ်လိုက်လို့ရှင်ရုပ်ခန္ဓာပေါ်မှာလဲစိတ်ပြည့်ညီငွေလာလိမ့်မယ်။နန္တရားတွေပေါ်မှာဝေဒနာ၊တင်ညာ၊သင်္ခါရ၊ဝိညာဉ်ဆိုတဲ့နန္တရားတွေပေါ်မှာနံခန္ဓာတွေပေါ်မှာလဲပဲစိတ်ပြည့်ညီငွေလာလိမ့်မယ်။အဲ့ဒီညီငွေလာလို့ရှင်နောက်ဆုံးမှာတွေ့တာမှုတွေကင်းပြတ်သွားလိမ့်မယ်။တွေ့တာမှုကင်းပြတ်သွားလို့ရှိရင်အဲ့ဒီကိလေသာတွေကစိတ်ဟာလုံးဝလွတ်မြောက်သွားလိမ့်မယ်။အဲ့ကြရင်မင်းတောကဖြစ်တာတခုမှမရှိတော့ပါဘူး။ရှားနာဖြစ်တော့အနတ္တလက္ခဏာတုတ်တိုင်းမြတ်စွာဘုရားဟောလိုက်တာသူအဲ့ဒါလို့ဟောပြီးတော့မြတ်စွာဘုရားသူ့ဘာပြောတော့ဆိုတိတ်တာတဲ့ငါဥပမာတစ်ခုရှင်းပြမယ်မင်းသေးချာနားဆိုင်ပြီးတော့ထောင်ဥပမာမယ်လူနှစ်ယောက်တစ်ယောက်ကလမ်းကျွမ်းကျင်တယ်တယောက်ကလမ်းမကျွမ်းကျင်ဘူးအေးအဲ့ဒီလူနှစ်ယောက်ကိုခီးသွားကျင်တဲ့လူတယောက်ကလမ်းကျွမ်းကျင်တဲ့ပုဂ္ဂိုလ်တယောက်ကိုတွားပြီးတော့သူတွားကျင်တဲ့နေရာတစ်ခုရဲ့လမ်းကိုမေးမယ်တဲ့နော်မေးတဲ့အခါကျတော့သူကလမ်းညွန်လိုက်မယ်လမ်းကျွမ်းကျင်တဲ့ပုဂ္ဂိုလ်ကလမ်းညွန်လိုက်မယ်ကဲမင်းတွားကျင်တဲ့နေရာတွားရင်ဟောဒီကနေတွားလိုက်အတော်လေးတွားမိလာလို့ရှင်ဘယ်ဘက်ကိုမလိုက်နဲ့ညာဘက်ကိုချိုးလက်ရဘက်ကိုချိုးသွားအေးလက်ရဘက်ကိုသွားလိုက်လို့ရှင်ရှေ့နှမ်းမှာလမ်းဆောင်ကလေးတစ်ခုတွေ့လိမ့်မယ်နော်လမ်းဆောင်လမ်းကွာလေးတွေ့လိမ့်မယ်အဲ့ဒီလမ်းဆောင်လမ်းကွာတွေ့လို့ရှင်လေဘယ်ဘက်ကိုမလိုက်နဲ့ညာဘက်ကိုလိုက်မင်းသွားခြင်းတဲ့နေရာဘယ်ဘက်ကိုမလိုက်နဲ့ညာဘက်ကိုလိုက်လိုက်တဲ့အဲ့ဒီညာဘက်ကိုသွားလို့အတော်လေးသွားမိသွားလို့ရှင်တောအုပ်စိမ့်စိမ့်ကြီးကိုမင်းတွေ့လိုက်မယ်ဝန်တန်ထူထက်တဲ့တောအုပ်ကြီးကိုတွေ့လိုက်မယ်တဲ့အဲ့ဒီတောအုပ်ကြီးတဲ့ကိုသွားလိုက်အဲ့ဒီတောအုပ်ကြီးတဲ့မှာအင်မတန်ကြီးတဲ့ရေအိုင်ကြီးတစ်ခုလည်းမင်းတွေ့လိုက်မယ်ဆက်သွားလိုက်အဲ့ဒီရေအိုင်ကြီးတွေ့လိုက်လို့ရှင်ဟိုဘက်ရောက်တဲ့အခါကျတော့ဒီ
She training it, Chalkawai to cook drilling me. Dream ship beetle, Chalkawai pin it at a cook drilling me. Era go mint your light. Your light air, Kajara. Along go la babi, tire were gone. Yosea gone. Lumi need a cool drilling me. The lanyon nepoko, alu lanyon. เอ้ยเอริเอมันตายอะไรเนี่ยญาติคู่ไม่ยောက်ตัวเลยแม้อะลุลั้นหย่อนไล่อะลุลั้นหย่อนไล่ได้เนี่ยมาถ้าឧបมาสกาณีเนี่ยงาပြောတာတဲ့အဲ့ဒီလူကယောက်သွားပြီးတော့ตายရတဲ့နေရာမှာသူစိတ်ချမ်းသာကိုချမ်းသာနေရတယ်တဲ့တကယ်ကိုလှပตายရတဲ့လွင်မြင်ကြီးတစ်ခုတည်းမှာမြေကလည်းညင်းညားတယ်ဘောင်ချင်းရှုခင်းနေရာလည်းကောင်းနေ အဲ့ဒီကိုရောက်တိုင်းချမ်းချမ်းသာသာနေရတယ်ဥပမာအနေနဲ့ငါပြောတာဖြစ်တယ်တဲ့လမ်းမကျွမ်းကျင်သူဆိုတာပုထုဇဉ်ကိုပြောတာတဲ့လမ်းကျွမ်းကျင်သူဆိုတာလောကမှာတပည့်ဥဒ္ဒညာရှင်ဖြစ်တဲ့ဖရာကိုရောမြတ်တွေကိုပြောတာပဲလမ်းသွားရင်ဘယ်ရောက်တယ်ဆိုတာကျွမ်းကျင်တဲ့ပုဂ္ဂိုလ်တွေဟာတကယ်ကိုသုံးလောကထွတ်တာမြတ်စွာဘုရားတွေကသာညွှန်ကြားနိုင်တာမို့ လမ်းကျွမ်းကျင်သူဆိုတာဘုရားကိုပြောတာအေးအဲ့ဒီလမ်းကြောင်းတိုင်းရှောက်လိုက်လို့လမ်းစုံလေးတွေ့လိုက်မယ်ဆိုတာလမ်းစုံဆိုဒီမှာခြေတုံချတော့ဖြစ်ရတဲ့အနေထားမျိုးစိတ်ထဲမှာငါလောက်တာအောင်မအောင်မလားเนาะငါသွားတဲ့လမ်းမှန်မှန်မှန်မလားလို့ဒီလိုခြေတုံချတော့ဖြစ်တာအဲ့ဒါဝိသိကိစ္စအလို့ခေါ်တယ်ဝိသိကိစ္စဟာကမ္မထာအထုတ်ပြီဆိုတဲ့ခါမှာလမ်းစုံနဲ့အလားတရံတူတယ်ပေါ့ ပဲပဲလိုက်ရမှာတော့ဆက်အားထုတ်ရမှာလားဒီလမ်းမှန်ရောမှန်ရလားဆိုတော့တန်တရားတွေဝင်လာတတ်တယ်တဲ့အဲ့ကြတော့မင်းညာဘက်လမ်းကိုပဲဆက်ပြီးလိုက်သွားလိုက်လမ်းတစ်သွေးလိုက်သွားလိုက်တဲ့အခါကျတော့เนาะအဲ့ဒီမှာညာဘက်လမ်းဒီဘယ်နဲ့ညာဘယ်ဘက်လမ်းကိုမလိုက်နဲ့ဘယ်ဘက်လမ်းဆိုတာဘာကိုပြောတာတုံးဆိုမှားနေတဲ့လမ်းကြောင်းရှိသွဲမှားတဲ့လမ်းကြောင်းရှိသွဲဆိုတာ အမှားမြင်မှုအမှားတွေးမှုအမှန်ပြောဆိုမှုအမှားလုံမှုမှားရွေးနဲ့အသက်မွေးမှုမှားရွေးနဲ့ကြိုးပမ်းအထောက်မှုမှားရွေးနဲ့တတိနဲ့မှားရွေးနဲ့စိတ်တည်ငြိမ်မှုတမာတိတို့ပဲဖြစ်တယ်အဲ့ဒီလွဲမှားနေတဲ့အချက်ရှိချက်ဟာဒါလွဲမှားတဲ့လေဝဲလမ်းပဲဖြစ်တယ်အဲ့တော့လေဝဲလမ်းကိုရှောင်လက်ရလမ်းကိုလိုက်လက်ရလမ်းလိုက်ဆိုတာတခြားပြောတာမဟုတ်ဘူး အရိယသူတော်မြတ်တွေကျင့်သုံးတဲ့မဂ္ဂင်၈ပါးမေစီမပတိပဒာလမ်းကြောင်းကိုပြောတာအဲ့ဒီမေစီမပတိပဒာလမ်းကြောင်းတိုင်း၈၀လိုက်လို့ဆိုလိုတယ်ဟုတ်ပြီမေစီမပတိပဒာတိုင်းလက်ရလမ်းကိုယူလိုက်ပြီဆိုတဲ့အခါမှာပထမဆုံးလက်ရလမ်းကြောင်းစပြီးတော့ရှောင်းလမ်းတဲ့အခါမှာပထမဆုံးပိတ်ပိတ်ပိန်းနေတဲ့ပုန်းနေတဲ့အမတန်ထူထပ်တဲ့တောအုပ်ကြီးကိုတွေ့မယ်ဆိုတာအဝိဇ္ဇာနဲ့တွေ့မယ်လို
ဝိဇ္ဇာဟာတကယ်တောအုပ်ကြီးလိုပဲအဲ့ဒီတောအုပ်ကြီးကနေတောင်မှနေပြောင်မထိုးဘူးတောအုပ်ကြီးတဲ့ဝင်သွားရင်တပင်တွေကလည်းအုပ်နေတယ်ဆိုရင်နေတောင်နေပြောင်မထိုးလမ်းတွေလည်းပျောက်သွားတယ်နော်ဖေးဖေးဟိုဘက်ဒီဘက်အယံမျက်နှာတွေလည်းကြီးလို့မမြင်ဘူးအဲ့ဒီတောအုပ်ကြီးတဲ့ရောက်သွားတာဆိုတာမင်းအဝိဇ္ဇာရဲ့လွမ်းမမှုကိုခံရတာလို့ဆိုတယ်အဲ့ဒါကိုယဉ်ညွန့်ပြီးတော့ပြောတာ အဲ့ဒီတောအုပ်ကြီးတဲ့ကထွက်ပေါက်ထွက်လိုက်လို့ရှိရင်ဘာတွေ့တော့ဆိုချီမားတဲ့ရေအိုင်ကြီးတစ်ခုတွေ့တယ်ဆိုတာချီမားတဲ့ရေအိုင်ကြီးဆိုတာဖြတ်ကျော်မုံဝင်လိုက်နဲ့ဝင်လိုက်ရင်မြုပ်သွားတယ်အဲ့ဒီဟာနော်ရွှွညွန်အိုင်ကြီးတွေရှိတတ်တဲ့တောထဲမှာအပေါ်ယံကြီးလိုက်မယ်ဆိုရင်တော့မြက်ခင်းနဲ့လွင်မြင်ကြီးတို့ထင်ရတယ်သွားပြီးတော့အဲ့ထဲမနင်းနဲ့လှုပ်လိုက်မြုပ်လိုက်
shonyon ai ni ri ai ma shi tat de ai ri shonyon ai so ra tacha mo bu kamagon ayo ni ko pyo da kamagon ayo ne yauk twa yin no pyan yong tet nai ma mo bu tu shonyon ai ni ko lut aw shao ai da ko shao pi lo le ya bae ko set lai mae so lo shin yin 6 ka ba yi de ku twei lai mae
Eri Chogabaji ale, Piachovoya Kete, Dime Josiame, and a Piacho. Chogabasurabaro, say to Jenna, Tola Chichem, a Piate, no? Goda ne Ubana. A new day tar. Goda Ubana, Ubayata, Sipin Mane, Tola retrate, say to re, Sipin Mane, no? Tola da Gile Luales, I got on my Biona, to draw that Gila, we say. Eraha, the Gego, Chogabajine, Ladran Dure. Erago, Jopian, on Josame. Erago, Jopian, I lose, eh? Taya labare. Maybe in Yiriku, don't really me. A maybe in Yolaino, E. Sizibe, a long go, Chinuwe, I call him, maybe in Isura. The charm of food and neighbor and Yau Chem, I pet dead. Of Yasavia, Umarin, and Yobi. A little Biobido. Aido, I could do John Dwayne, Wizzicates, and Lanzo Yawn, did I go? Lanzo Yawn. Lanzo Yawn, do I pony one and send a yamla, toy yamla, send a needle? And I know Yasavia, the Ubermali beat. Set to Abu. Yasavia do, Chom of Yore, a beerma data, a beerma data. Data, Pio of your knee, Pio of your knee. Aha, more arena. Nga mingu, didi chaja, di soma ora bime, aha manugena, mingu nga, chimiao me, aha manuta dia, mingu nga tonden soma me, say amangene, nga shire, minjuza lai, so be ro, ti dama, te da dota, anu sora, tayuma shire, e dota ne, yasavia du, api lai. Abi is a cup your letter. Hello, Abi is a cup your letter. Come, do ha. Yes, of yare, Abi moo yareka. Say, Ari Piantella. A yaro, say, Vienna, who go all do, Pamelo, di go all at Pamelo. They are le, Atolo, a maya. Say, Vienna, chamber. Yes, of ya, do go, did you call Biro? So my order, Bibiro. Abi like day. Abi like a cup, yes, of yare, as a cow, one year one up, she biro. To her, Jinna Aya Muri Pilabiro. The Yago Josa Atole. The Yago Josa Atole de Kama. Yana Pedore. No, Data Matia, Arima Yana Pedore. Erelu Yana Pede Kama. Yes, of Yaga do. Abizaga Pio Biro. They don't know so get it. Gara Leo Vedua, Madea, Shinen alone, and Dainta. Tadiya we are omato de shama noa mataki. Kamaraga bahanaya the dobi ku brevity. Jehansura. No. Kongu. Lantu kayare. Di. Lantu kayare luha. Lan nopo. A Buddha bien josaya the lu. Kong me lone it. Buguha. Kaumo launir e mi nyeng ta fu apura bien josa ya da lu. Kaumko ayo ni po ma dreta ra de tana gu phesha bu su lu shi. Eri long la wiriya miu ne tati jizwa ta biro. Josa pa li sure. Yaswa vya e tai don no sa cha cha. Tu ha aumye mu ya shi gere sura hu. Amadiya ni ne madavi biyosho gere hapshita po. Da ga taita mathe ye. มัตติยาสกาเอริโลเวอลาดูเวอปาลีเซเมียวผิดเดวุฒะมานะมะเทยะมัตติยาสกาโหน้าท่องชิยะเอริวุฒะมานะมะเทยสุราตุอะปาเปียวโรงสอตัตติยาวิยะอมัตโธตะชะมะโนวะมัตติกิ Bawaraga bahanaya the dobiku privacy. Eri bawaraga bahanaya sura the kube pionwere di konadaime. Ero kamaraga ne bawaraga. Kamaraga sura. Kamgo ayuniga yuntreta. Yuntrepu, peshavu. Kamaraga sura. Yesiyamiare, sine badede, nagajare, dane badede. Eri lu kamgo ayunigu dredare raga u peshar. Pawaraga jaro, erelu mofu, pshamapu, pshamari ye,
ရရှိထားတဲ့ဇန်တရားတွေအဲ့ဒီလိုအေးချမ်းတဲ့ဘဝနဲ့အေးချမ်းတဲ့တရားတွေနဲ့ပတ်သက်လာရင်လေတွေ့တာမှုတွေဖြစ်လာတဲ့လူတွေပါအဲ့ဒီတွေ့တာမှုတွေဘဝရာဂလို့ဆိုတဲ့ရူပဘုံအရူပဘုံပြမဘုံတွေမှာတွေ့တာတဲ့တဏှာရာဂကိုဖယ်ရှားဖို့ရာလည်းပဲနော်လှန်ထိုးခံရတဲ့လူလှန်နှုတ်ဖို့ကြိုးစားရသလိုကောင်းမီလောင်နေတဲ့ပုဂ္ဂိုလ်ကမီးငိမ့်တတ်ဖို့ကြိုးစားရသလိုဘဝရာဂဖယ်ရှားဖို့ရာအတွက်တတိကြီးစွာထားပြီးကြိုးစားအထုတ်ပါလေလို့မြတ်စွာဘုရားကတိုက်တွန်းနှိုးဆော်ခဲ့တာကိုအမှတ်တရဖြစ်ဝိဒ္ဓမန္တမထေရလည်းပဲသူ့ဘဝနဲ့ဆက်ဟပ်ပြီးတော့ဒီအမှတ်တရစကားကိုပြောခဲ့တာဖြစ်တယ်သူကဘာလုပ်လဲလို့သူ့ဆက်လန်းကိုကြည့်မယ်ဆိုရင်62ကဘာမြောက်ကတိတ်တဆိုတဲ့ဖရာပွင့်ခဲ့တယ်။အဲ့တော့သူတို့နှစ်ဦးကဘဝချင်းနှိစက်တယ်လို့ပြောမှာပေါ့နော်။62ကဘာမှာလူဖြစ်ခဲ့ကြတော့ဒီမျိုးကောင်းသားကတော့တိတ်တဖရာနဲ့တွေ့တဲ့အခါဘာလုပ်တော့ဆိုရင်တရသီးလှူခဲ့တာသူက။ရသော်ဖရာကိုတရသီးလှူခဲ့တယ်အဲ့ဒီတရားသီးလှူပြီးတော့သူလဲတန်တရားထဲမှာ62ကဘာကြာအောင်စုံကြီးဆန်းကြီးအတ္တိမကျတန်တရားထဲမှာခီးသွားပုဂ္ဂိုလ်တယောက်အနေနဲ့ဖြစ်ပြီးဒီဂေါတမဘုရားပွင့်တော်မူတဲ့အခါကျတော့ဝေသာလီပြည်မှာအုပ်ဆိုးတဲ့လူမျိုးဖြစ်တဲ့လိတ်ဆွေဆိုတာဖြစ်လာနော်လိတ်ဆွေဆိုတာသူတို့ကပါရဏတိမင်းကြီးနဲ့မိဖုရားကြီးတို့ရဲ့သာသမီတွေသို့တော်မွေးလာတဲ့အချိန်မှာသူကအမွာဘူးနေပစီရေပစီမွေးလိုက်တဲ့အခါကျတော့အကောင်မဖြစ်သေးခင်မွေးတာမွေးတဲ့အခါမှာမိဖုရားကြီးကရှက်လို့ဆိုပြီးတော့အိုးရဲထည့်ပြီးတော့မျောလိုက်တာသို့တော်စာလေးတော့ဆွဲလိုက်တယ်အဲ့သားတစ်ကလေးနှစ်ခုဟာသူတို့ရဲ့ဘုံကံအားလျော်စွာသိဆုံးပြီးတော့မသွားဘူးစတေကြီးတူကနေပြီးတော့ယူပြီးတော့အောက်မှာဆယ်ယူဆောင်းလျှောက်ထားတဲ့အခရာတွေဖတ်ပြီးတော့တဖြည်းဖြည်းနဲ့သူတို့ကပြောင်းလဲလာတယ်ပြောင်းလဲလာပြီးနောက်လူယုတ်ကလေးတွေပေါ်လာပြီးတော့ထူးထူးဆန်းဆန်းအကမှန်သူတို့ကအသက်ရှင်လာတဲ့ပုဂ္ဂိုလ်လေးတွေဖြစ်လာလူသားလေးတွေဖြစ်လာအဲ့ဒီအချိန်မှာရသေးကြီးကနေပြီးကျွေးမွေးဆောင်လျှောက်ထားတာသူတို့ဟာထူးဆန်းတာကတော့ဘာတော့ဆိုရင်သူတို့ရဲ့ကိုယ်အရေကအမတမပါလွှာတယ်ပါလွှာတဲ့အတွက်ကြောင့်အသက်ရှူတဲ့အခါမှာဖုတ်လိုက်ဖုတ်လိုက်ဥလေးတွေကစအကုန်မြင်းနေရတယ်နော်ဖန်ပေါင်းညောင်ထဲမှာထည့်ထားတဲ့ဟာလေးလိုပဲသူတို့ရဲ့လှုပ်ရှားနေတဲ့အတွင်းကလေးစားတွေကမြင်းနေရတယ်လို့ဆိုတယ်ဒါကြောင့်မလို့သူတို့ကိုလေဆွေဆိုတဲ့နာမည်ပေးတာလေဆွေဆိုတာဆွေဆိုတာအေးအေးတူအဲ့ဒီအေးတူမပါသလိုပဲသူတို့ကကြည့်လိုက်ရင်မမြင်တဲ့ကဟာလိုပဲလှုပ်ရှားနေတာကိုမြင်ရတယ်ပေါ့အဲ့ဒါကြောင့်လေဆွေလီနာဆွေအေးကသိပြီးတော့မထင်ရှားဘူးတနည်းအားဖြင့်နေဆွေအေးမပါဘူးဆိုတဲ့ပုံစံမျိုးအတွင်းကလေးစားတွေကိုအတိုင်းကြီးမြင်နေရတော့အောင်သူတို့ကသူတို့ခန္ဓာကိုယ်ကနှူးညံ့သိမ်မွေ့နေတယ်သူတို့ဆိုတယ်ဒါကြောင့်မို့သူတို့ကိုနေဆွေလိတ်ဆွေဆိုတဲ့နာမည်နဲ့ခေါ်တာတဲ့ဒါသူတို့ရဲ့တမိုင်းကြောင်းပေါ့အစာဆုံးပုဂ္ဂိုလ်အဲ့ဒီအစာဆုံးပုဂ္ဂိုလ်တွေကအဲ့ဒီလူကလာပြီးသူတို့ရဲ့မျိုးနွယ်တွေမျိုးနွယ်တွေမြတ်စွာဘုရားပွင့်တော်မူတဲ့အချိန်မှာဒီလိတ်ဆွေတွေကတအားတိုးတက်တာဝေသာလီပြည်ကိုမြို့ကိုထတ်ချဲ့ရတာသုံးခါကြာခုရန်ကုန်မြို့ကြီးချဲ့နေဘယ်နှခါလဲမသိဘူးအဲ့ဒီမှာဝေသာလီပြည်ကတော့သုံးခါချဲ့ရတယ်ဒရိုင်းနေနဲ့ခတ်တာအဲ့ဒါမှကြီးပေါ်တုတ်တဲ့စီကားလာလူကြီးထူထပ်လာတဲ့အခါထတ်ချဲ့ထတ်ချဲ့သူတို့ကလည်းအဲ့ဒါမှညင်ညွတ်ကြတယ်ညင်ညွတ်ရင်းမှာတော့စံပြပုံကိုယ်တွေပဲအတော်အတူခိုးစရာကောင်းတယ်အပရိဟဏိယတရား၅ခုနှစ်ပါးဆိုတော့သူတို့ကိုခေါ်တာပဲသူတို့ကအစည်းဝေးကိုပြိုင်လို့တက်ကြတယ်အစည်းအဝေးမှာအားလုံးတညီတည်းပြောကြတယ်တညီတည်းဆုံးဖြတ်ကြတယ်အစည်းအဝေးကထွက်တဲ့အခါမှာလည်းတညီတည်းထွက်တယ်လောကလူတွေဟာအစည်းအဝေးတက်ရင်လည်းပဲဩတညီတည်းမတက်ဘူးဆိုရင်ဒီလူတွေကပဲသွားနေတာတော့ဆိုတာဖြစ်လာတယ်
အစည်းအဝေးပြီးလို့ရုပ်သိမ်းတဲ့အခါမှာလည်းအကုန်လုံးသွားရင်သွားမသွားဘူးတယောက်နှစ်ယောက်ကကြံပြီးတီးတိုးလုံးနေလို့ရှိရင်တန်တရားဖြစ်တယ်။ဒါကြောင့်မို့အစည်းအဝေးရုပ်သိမ်းတဲ့တပြိုင်တည်းဆင်းရတယ်သူတို့။ဆုံးဖြတ်ချက်ကိုလည်းပဲချမှတ်တဲ့အတိုင်းအားလုံးတညီတည်းလှုပ်ဆောင်ကြတယ်။ဒါကြောင့်မို့ဝေဒာလီလေးဆွေနိုင်ငံတော်ကြီးဟာဒါအကြည့်ပွားတယ်အဲ့တော့။ဒါတို့တဲ့ကြည့်ပွားလာတဲ
ဲ့မောနခဧကရိပယင်ဧကရိပယင်ကိုသူကလက်ဆွေတို့ကြတော့ဧကရိပယင်မဟုတ်ဘူးလူမျိုးစုတူကနေအခုခေတ်ဒီပါတီတပါတီအုပ်ချုပ်တဲ့ပုံစံမျိုးပဲစုပေါင်းအုပ်ချုပ်တာသူတို့ကလွတ်တော်ရှိတယ်လွတ်တော်ကိုရှင်းတော့တန်ထာဂါရလို့ခေါ်တယ်အဲ့ဒီတန်ထာဂါရမှာ9900ယောက်မင်းပါတွေအဲ့ဒါတွေကအလုံးစုပေါင်းဆွေးနွေးပြီးတော့သူတို့ကအုပ်ချုပ်ကြတာဒါကိုမြတ်စွာဘုရားဒိဋ္ဌိတွေရဲ့ညီညွတ်မှုကိုစံပြအလုံးညီညွတ်တယ်သူတို့ဟာပွဲလန်းသဘင်ရှိလို့ဝတ်လာလို့ရှင်လဲအဖြူရောင်ဝတ်တယ်ဝမ်းဆက်အကုန်လုံးအဖြူတွေဆိုရင်အဖြူအဝါဆိုရင်လည်းအကုန်လုံးအဝါเนาะအနီဆိုလည်းအနီအင်တာမတ်တို့ကလှပတယ်လို့ပြောတယ်ဝတ်တာစားတာလေဒါမို့မြတ်စွာဘုရားကလေးဆွေပရိသတ်ကြည့်လိုက်ရင်တာဝရိန္ဒာကနတ်ပရိသတ်တိုင်းမှာပဲလို့ဒီလိုဟောတာရှိတယ်အလွန်လဲညင်ညွတ်ပြီးတော့အလွန်လဲကြိုးစားတယ်လေးဆွေတွေဟာစစ်ပညာသင်တဲ့အခါမှာလူတွေဟာဒီမှုခေါင်းအောင်လို့ပါတော့ဤဆက်တဲ့မအိပ်ရဘူးသူတို့တစ်တုံးကိုခေါင်းအိပ်ခိုင်းတာသင်တန်းတက်နေတဲ့အချိန်စစ်ပညာသင်နေတဲ့အချိန်မှာနော်သူတို့ခေတ်ကစစ်ပညာဆိုတာဒါခုံလှန်ထိုးမြှပြစင်စီမြင်းစီအဲ့လိုဟာတွေသင်တာအဲ့ဒီမှာသင်တန်းတက်နေတဲ့အချိန်မှာဆိုရင်သူတို့ဒီနုညံ့ပျော့ပြောင်းတဲ့ဟိုရင်းတွေကိုအိပ်ရတွေပေါ်မှာမအိပ်ရဘူးမာကြောပြီးတော့နေတဲ့ဟာမျိုးခေါင်းအောင်ဆိုလို့ရှိရင်တစ်တုံးကြီးတွေပဲအုံခိုင်းတာအဲ့ဒီလိုထိအောင်သူတို့ကစူးစမ်းပြီးတော့ပညာသင်ကြတဲ့ပုဂ္ဂိုလ်တွေပေါ့မြတ်စွာဘုရားတောင်မှယဟန်တွေကိုဆုံးမတယ်လိပ်ဆွေတွေဟာတဲ့စစ်ပညာသင်တဲ့အချိန်မှာတစ်တုံးကိုခေါင်းအိပ်တယ်အဲ့ဒါလိုပဲတဲ့ယဟန်နာမဖြစ်သေးတဲ့ကိုရော်ရီယဟန်နာဖြစ်အောင်စူးစမ်းပြီးတစ်တုံးခေါင်းအိပ်ပြီးနုံနုံချာချာစူးစမ်းမှလို့ရသဗျာစူးစမ်းဖို့ခေါ်တဲ့တုတ်တန်တစ်ခုရှိတယ်ဒီလိပ်ဆွေတွေနဲ့ပတ်သက်ပြီးတော့ချီးမွမ်းပြောကြတယ်မြတ်စွာဘုရားအမြဲတမ်းအဲ့တော့သူတို့ကတော်တော်စူးစမ်းတဲ့ပုဂ္ဂိုလ်တွေပေါ့သူတို့ခင်မှာသူတို့နိုင်ငံကြီးကဓာတ်ထုတ်တက်တယ်လိပ်ဆွေနိုင်ငံတို့ရဓာတ်ထုတ်တယ်နောက်ပိုင်းကျတော့အဇာတသက်ကနေဝင်ရောက်ပြီးတော့ဖြက်စီးတော့ဖြက်စီးတယ်ဆိုတော့သွားတိုက်တာမဟုတ်ဝင်ရောက်ပြီးတော့သွေးခွဲအောင်သွားပြီးတော့ခွဲတာနော်သွေးကြောင်ခွဲတော့ညီညွတ်ရေးတွေပြည့်စုံကုန်တယ်အဲ့ကြတော့မှသွားပြီးတော့တိုက်တာဖျားပရိနိဗ္ဗာန်စံပြီး3နှစ်လောက်နေမှလိပ်ဆွေနိုင်ငံတော်ကြီးပြည့်စုံသွားတယ်ဇာတသက်တိုက်လိုက်လို့မြတ်စွာဘုရားကအပရိဟာနိယတရားတိုင်းလုံနေသမျှဒီသူတို့အချင်းချင်းကြွယ်အောင်လုပ်တဲ့နည်းကလွဲရင်တဲ့သူတို့ဘယ်သူမှမနိုင်ပါဘူးတဲ့တိုက်ဖို့ညီညွတ်တယ်သူတို့ကအဲ့ဒါကြောင့်မို့အစတသက်ကရသော်ဖျားစီကစနဲနာလိုက်တော့ဖျားကသူတို့ရဲ့ညီညွတ်မှုကိုဘယ်သူကတွတ်လို့မရဘူးအေးတယောက်နဲ့တယောက်ကွဲရင်တော့သူတို့ခံရမှာပဲလို့ဆိုတာကိုရပြီကွဲအောင်ဝတ္တကာရအမတ်ကြီးကိုလှုပ်ပြီးတော့ခွဲခိုင်းတာအချိန်၃နှစ်ယူရတယ်နော်ဝင်ရောက်ပြီးတော့ခွဲတာစိတ်ဝမ်းကွဲအောင်ဝင်ရောက်ပြီးလှုပ်တာအချိန်၃နှစ်ယူတယ်အချိန်၃နှစ်ယူပြီးပြီဆိုတော့မှဝေဒာလီပြည်ကြီးကိုဝင်ရောက်ဖျက်ဆီးကြတယ်သူတို့နော်တံဝေကရဆရာပေါ့အဲ့ဒါကြောင့်မို့နွားကွဲရင်ကြားကြိုက်တယ်ဆိုတာလူတွေကွဲရင်လည်းပျက်စီးတာပဲနော်ညင်ညွတ်ဖို့ရအမှန်တမ်းအရေးကြီးတယ်လို့သူတို့ဆိုတယ်မညင်ညွတ်ဖို့ဆိုရင်ဝေဒာလီကချီးပွားတွတ်တက်တဲ့လိပ်ဆွေနိုင်ငံတော်ကြီးကပျက်စီးသွားတာဒါတမိုင်းเจ้าမှာညင်ညွတ်ရေးပျက်စီးလို့ရှင်လူမျိုးကပျက်စီးသွားနိုင်တယ်အဲ့တော့ဒီဝဋ္ဌဆိုတဲ့ပုဂ္ဂိုလ်ဟာအဲ့ဒီလိပ်ဆွေမင်းသားတယောက်ပဲသူကလိပ်ဆွေနိုင်ငံမှာမွေးဖွားတယ်လူတရားတရားအလွန်ကောင်းနေဖရာတရားတန်ခါကြီးညိုတယ်တန်ခါတွေကိုပြုစုလို့ကျွေးတယ်သို့သောသူမှားပြီးတော့လှုပ်လိုက်တဲ့အလုပ်တစ်ခုကတော့
Shin Dabba Boma Di Magone Yahaniga Li Sebido Tu Daidone Kama Hot him Bido Dwabido Shin Dabba Go Tu Atwaso Samir Shin Dabba Sura Konane Yana Pipido Tiajin the Amalurolu Tanga Ye Tawani Ujure Pogo Eri Pogo Machin Nande Midia Bomasakasura Yahania The Woodhouse or Lace We Go, Titona, Sendabago, a pure pure no? Trudies are she don't No, Maconchian Biro, Lochan Pandida Zalandaku sent. Below Saint Own Solo. Yes, of Yao Dosha kind. Yes, of Yao Dosha kind. Sendabaha, a dosorebo. Do the Nina Pimava, Resura Dosha. Shout out of your barasa of your also. Shimiare di Jimil on the Louve, Kanzaia, no? Each and any yaga, Kusubu Donya Muri Pilla. Jego Mil on the Louve, Biro, Kanzaiava. Mate Madeni yaga, Yatanari Pilla. Shindabaha, Kuluve, a Jemagama Wusu. Do the new Arma Beauty Mare Sura, the shout. Shout out of yes of yaga. Tangariu may be like the Sissi, sir. Sissi like the Kajaro. Tigesa Polo Polar, Trupioras or Polar. Yes, of Yara, Eraso, eh? Ti Woda, Janavago, Mediaso, Rapsidi, Drejao. Do the way mouse of Biro. The way mouse can quibura, Adiasar. At the way mouse of that, David Abarose. Do ne, do Lura Danari. The Bama Lemakano, Tangaria, do nature and light upon. Eddie Pata Nicholsana, look correct. Pata, sir, the way Nicholsana, Mout. Hollow the Beji, Mouta, Mobu, do see ya. Do got long lure, Tradia Gone Bogoso, do lure, Lemkano, Nimbe lighter, Tanga do. Eddie Lu the way Mouta can lobby. Shan and Naga do, Dabiore, Tanga, what a man who late the way Molai be, Dinia Savi, maybe see you. Men lura dana utanga lemkano uso. Tu a city dasi ebi mumi bi ledor. Eri charoma. Tu ha. Tobiro. Yes of yao, Toman. Toman e kajara tu, Yamiro, the weight lambe. Era the way moutes or tu bushmazonka. No. Ero yes of ya, the way moutes or a yahani, lalabamia, o yahani, o se raro. Piaye, Bibiora, dea, Bibiora, danga, Bibiora, Jehani, Chenyan Quay on Kondaidaru, Niamia on Lotaru. Any loop, you mood in it. Solution, the way mouth, nine air, the way mouth can, so yet nine air, to do mesh it. Ella ya do up, the way mouth can add a book. Ella do, Bianbiro, Dauman air, Kajaro. Bianbiro, the way mouth can, would be on your daylight day. Achema do, take Biro, Taylor, so yet, Dwabi. Now, so ma, tu ha, tada ba we biro yahan piute. No, lubo ama semini robu. Thailand don loya gani biro. Tada ba we biro tu yahan khan lai de. Pony boa yao la. Ere lu yao la re ka ma. Tu de arama chenja joko ato de. Solo ra ra tu ha, a benge e chama da chao toa repo, no? Benge e chama da chao toa di dwe chao. ตุหาจูซาอัธุเอรลุจูซาอัธุเตะคําหาเตยาถ่ายยินตุหาอลนไงเตยาถ่ายไล่ไปสวยไงดอล่ะไอ้ฉินเนี่ยทีน่ะเมตตากะดาล้วนโมถ่าတော့ตุหาเตยาชื่อโหเสร็จลุไม่เอาไม่ได้ขาจ้ะတော့ญัสวะพยาตุโกดีคาถาเนี่ยส่งมาเนาะดีเตยาโกฮ้อပြီးတော့ส่งมาဟာ တတိယဝိယဩမတောတရှမနောဝမတကေဘဝရကပါဏာယတတောဘိက္ခုပြိပစီဘဝမှာတွေ့တာတဲ့တဏ္ဍာရကသောမောရူပါရကအရူပါရကကိုဖယ်ရှားတဲ့တဏ္ဍာရကကိုဖယ်ရှားဖို့ရအတွက်ဒီခန္ဓာကိုယ်ထဲမှာလန်စုဝင်နေတဲ့ပုဂ္ဂိုလ်ရဲ့လုံလဝိရိယမျိုးလန်နှုတ်ဖို့ကြိုးစားတဲ့လုံလဝိရိယမျိုး Kaum Milan Nilo, Nyenta Pojosa, Bogue, Lona Wiria, Mupe,
တတိကြီးစွာထားပြီးတော့ကြိုးစားအားထုတ်အောင်မှာဖြစ်တယ်လို့မြတ်စွာဘုရားကသူ့ဆုံးမတဲ့အခါမှာစိတ်အားတွေတက်ပြီးတော့အပြင်းထန်ကြိုးစားအားထုတ်လိုက်တဲ့အခါမှာသူဟာယ ahanan ဖြစ်သွားတယ်။အဲ့ဒီယ ahanan ဖြစ်သွားတော့မြတ်စွာဘုရားရဲ့ဆုံးမအော်ဟာရတွေသူတို့ကိုပေးတဲ့ဆုံးမအော်ဟာရတွေဒါဖြစ်တယ်။တရားချက်ခင်သူတော်စင်ပြိဿပေါင်းတို့သူတော်စင်သူတော်မြတ်တို့ဟာတရားဓမ္မကိုရရှိကြတယ်တရားဓမ္မများရကြတယ်ဆိုတာဟာအလွယ်တကူရရှိကြတာမဟုတ်ဘူး။အပြင်းထန်ကြိုးစားအားထုတ်မှသာလဲအောင်မြင်ပေါ်ရမှုကိုရတယ်ဆိုတာ ကျိုးစားအားထုတ်မှုရဲ့ရလဒ်တာဖြစ်တယ်ဆိုတာကိုစီကိုစီသဘောကြပြီထို့တည်းတွင်လည်းလုံလဝီရိယဖြင့်ကျိုးစားအားထုတ်မယ်ဆိုလို့ရှိရင်တရားဓုတရားရမှာတရားဓုတရားများရမှာဧကံဖြစ်တယ်လို့ယုံကြည်ပြီးကျိုးစားအားထုတ်နိုင်ကြပါစေကုန်သတည်း